ဒါပေမဲ့ဒီကိုလည်းဖိတ်ခေါ်ခြင်းပါတယ်ခင်ဗျာနောက်ထပ်ရှင်ပြန်မဲ့သူကတော့ no no way ပဲဖြစ်ပါတယ်ဒီနေရာဘလို့အကြောင်းလေးချမှတ်ပေးမယ်ဆိုတော့သိကျင်နေပြီလားညီမလေးဟုတ်ဒါဆိုရင်တော့အကိုတို့အတူတူနားတော်ကြည့်လိုက်မယ်နော်ယထာယထာပေါ့မလေးကျွန်တော်တို့သွေးစည်တို့ချင်းမောင်းတို့ဇီးတို့တို့ဘဲကြီးလောတို့တန်ခွင်းနဲ့ချိတ်ပြီးရောင်းတာမြင်ပွေးရလားအဲအဲ့လိုမျိုးလေးဆိုတော့ကျွန်တော်တို့လိုချင်တဲ့အမူအရာပါလဲဆိုတော့ယထာဘုတ်တက်လာမယ်စီမင်းရဲရှိမရှိလဲကြည့်ရသေးရနော်ရဲရှိဖန်ခါမှာဈေးရောက်လို့မရဆိုတော့တက်တယ်တက်ပြီးတော့မှပရိသတ်ရဲ့အာယုံကကိုရှိကိုရောက်လာအောင်အင်းဆုံးလှုပ်တယ်လှုပ်ပြီးတော့မှကိုရဲ့ကုန်ပစ္စည်းကိုကြုံရတယ်ရောက်နေတဲ့အချိန်မှာယထာဘုတ်ရဲတက်လာတယ်ရဲတက်လာတဲ့အတွက်ရောင်းလက်စာနဲ့ဆင်ပြေးရတဲ့အမူအရာလေးပေါ့နော် 3 2 1 Ash အမူပြေအမောပြေတရက်ချင်းလေးလည်းပါတယ်တရက်တည်းလေးလည်းပါတယ်အချင်မလေးလည်းအဆုံးပါတယ်ဝယ်ကြအောင်လားကဲဘသူစားချအောင်လားဝယ်ကြလေအမရစားရလားအော်ဟုတ်နည်းနည်းမှာအော်ဟာဟာဟုတ်ရမှာအော်အမဖမ်းတယ်ဒီလားအော်ဟာရရမာမာရပါမှာဟာဟာเออเดี๋ยวมาเลยเฉยๆทุบหลอกไปป่าวเออตลอดเลยย้อมก่อนเนาะยะถาบอกมาด่าเย็นมาไล่ขึ้นที่โดดชอกย้อมเนี่ยตูเออดิสัตว์ตัดลาได้อ่ะเย็นสิล่ะไม่สิล่ะตูจี้พี่แล้วเตชาตัดลานี่แหละตุยอ่ะเออเจ้ามาเลยไอเดียบอกมาดาลิจิเมเนี่ยนี่พี่แล้วบลูนี่คอมเมนต์ไปเลยสรอกูน่าลองจี้เลยอ่ะเนาะเจ้ามาเลยก็อะคูอ่ะเย้กูจี้ไล่ได้อมูยาแม่นเนี่ยဒါပေမဲ့ဈေးရောင်းတဲ့ဟာကကိုယ့်ကိုလူတွေအာယုံဆိုင်အောင်လက်ခုပ်လိုက်တီးပလိုက်တီးချပလိုက်လို့ရတယ်။អော်ချပလိုက်လို့ရတယ်ဗောနော်။ခီးတဲ့ဒီအာလုံးရဲ့အာယုံကကိုယ့်ရှူရောက်လာတော့မှကိုကဈေးစရောင်းအောင်မှာ။ညီမလေးအဲ့ဒါလေးခြံခဲ့။အခုအဲ့လိုမျိုးလှုပ်ဆီခြင်းလား။ဆိုတော့ယထာဘာမှာဈေးရောင်းတာဖြစ်တဲ့အတွက်သူကပုံမလင်လင်ရိုးသားပျော်ပျော်ရွှင်ရွှင်နဲ့သူ့အကြီးလိုက်တာနဲ့ပြုံးပျော်ရွှင်ပြီးတော့ဝယ်ခြင်းနေတာမျိုးဖြစ်စီခြင်းတာဗောနော်။ဟုတ်အကောင်းဆုံးရှင်ပြိုင်သွားတဲ့ကျေးဇူးတင်ပါတယ်။နောက်တစ်ဆင့်မှာတွေ့ကြပါမယ်ခင်ဗျာ။ကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ပါ။နောက်တစ်ဆင့်တော်နိုင်ပါသေးညီမလေးကိုလက်ပါကျေးဇူးပါ။ကျေးဇူးပါ။ဟုတ်ကဲ့ပါ။ထပ်မံပြီးတော့ရှင်ပြိုင်မဲ့တိုင်မဲဝင်တူကိုလည်းဖိတ်ခေါ်ကြပါရခင်ဗျာနောက်ထပ်ရှင်ပြိုင်မဲ့တိုင်မဲဝင်ကတော့ရွှေတုတာပဲဖြစ်ပါတယ်ဒါလူကြီးတွေညီလေးကိုဘယ်လိုအကြောင်းအရာလေးကိုဒါတုံးဆောင်ခိုင်းမယ်ဆိုတာအတူနားတော်ကြည့်လိုက်မယ်နော်နေပါတွတ်လာရှက်ကြီးလေးပဲတွတ်တယ်ဟုတ်လားအဲကျွန်တော်တို့ရရက်ွက်တောင်ရအဲ့လိုမျိုးရက်တောက်ပြီးတော့ညပဲမူပြီးတော့ပြန်လာတရက်ွက်လုံးလည်းမကျင်းတတ်ဘူးလုံးဝ OSS ဆိုပြီးဘောလုံးဝရလည်းရှုံးနော်အဲ့မှာတင်းပြီးတော့ရက်တောက်ပြီးတော့ပြန်လာရက်ွက်ကိုရန်ရှာပြီးတော့ဗောနော်ဘယ်ကောင်မိုက်လည်းထွက်လာခဲ့ပါလားအဲ့ဘဲကလာမတအားကြိုက်တဲ့ခွေးနဲ့တွေ့ရခွေးကိုတွေ့တဲ့အချိန်ကစပြီးအလုံးကခုနကတောင်းချမ်းလာတဲ့ဘက်ကငြိမ်သွားပြီးတော့ခွေးရှိမှတတေးလေးဖြတ်မှာနော်ခွေးနဲ့အဲ့အချိန်မှာခွေးကလိုက်ဆွဲမှာနော်အဲ့ဒါလေးကိုဆင်းပြီးတော့အဲ့တိုင်လေးတိုးဆောင်ဖေးစေချင်ပါတယ်3 2 1 Ash ဆင်းရင်လို့ရက်ကိုတော့ပဲရက်တော့တော့ခေါင်းမှာခြာခြာလေးဟာမိုင်းဝါလဲရှုပ်မိမလည်းမုံဒီမိမလည်းကောင်းဟောမကောင်းဟဲ့အော်ရေးဖဲတဲ့ကောင်ဖွဲ့ကလားငါမိမနဲ့ရံပြစ်ပြီးတော့ဆင်းလာမိုင်းဝါလဲရှုံးလားဆင်းညစ်လို့ရက်ကိုတောက်တယ်အရင်တော့တော့ကောင်းမှာခြားခြားလေးမိမရေမကောင်းလိုက်တာကွာဟောအခွေအာဒီကွေးတော့ပဲ
ကဲဒီလေ3မိနစ်တွင်မှာဒါအကောင်းဆုံးတုတ်ဆောင်သွားရပေါ့နော်โอเคပါအဲ့တော့ဒိုင်လူကြီးတွေရဲ့ comment လေးတွေကိုတို့နားထောင်ကြပါတယ်အရှိပိုင်းမူရာအခုတည်းနည်းနည်းပို့ပြီးတော့ထပ်တင်လိုက်ရင်တော့ပို့ပြီးတော့အဆင်ပြေမှာပေါ့နော်ခွေးကိုတွေ့သွားတဲ့အချိန်မှာဖြစ်သွားတဲ့အမူအရာ comedy မူရာလေးကောင်းပါတယ်ကြိုက်ပါတယ်โอเคပါနောက်တစ်ဆင့်တက်လန်းနိုင်ပါစေဆုတောင်းပေးပါတယ်ဗျာရေးတယ်နေပြပါโอเคပါဗျာအများကြီးကောင်းပါသေးညီလေးโอเคပါโอเคပါနောက်ထပ်ထပ်ပြီးတော့ရှင်ပြိုင်မဲ့တိုင်ဝဲဝင်ကတော့ထက်မြက်ရွှေတင်မဲ့ဖြစ်ပါတယ်ကိုတို့ညီမလေးကိုဒါဘယ်လိုတိုးဆောင်ခိုင်းမယ်ဆိုတာအတူတူနားအောင်ကြည့်လိုက်မယ်နော်ဟုတ်ကဲ့ပါညီမလေးဒီပြိုင်ပွဲကိုဘယ်လိုဖြစ်ပြီးတော့လာပြိုင်ပြတာလဲဖြစ်ချင်တဲ့စိတ်တည်းရောပေါင်းဆက်တာပါเนาะပြီးတော့ဖေကခွင့်မပြုဘူးပေါ့เนาะခုလည်းအိမ်မှာလို့ပဲထင်တာအော်တီဗီကြီးမှာသူသိပါဘူးအော်ဟုတ်ပါပြီမျောလင်းချက်တွေအများကြီးနဲ့လာပြိုင်တာပေါ့เนาะဆိုတော့ Lady Grace Diamond Land ဆိုတာဘာဆိုင်လဲရောသိလားစိန်ဆိုင်တော့သိပါရဲ့ရှင်ဟုတ်ပြီเนาะဒီစိန်ဆိုင်ရဲ့ပြုလုပ်တဲ့ဒီဥဆောင်ပြိုင်ပွဲလေးကိုလာပြိုင်နေပေါ့ဒီဆိုင်ကရိုက်ထားတဲ့ကြော်ညာလေးကိုလည်းကြည်ဘူးမယ်လို့ထင်ပါတယ်ကြည်ဘူးပါလေရှင် Okay အဲ့တော့အကိုတို့ဒီဆိုင်ကကြော်ညာသချင်းလေးညီမလေးကိုဖွင့်ပြမယ်ဆိုင်ကအမတွေရှိရယ်အမတွေကိုအမတို့ဆိုင်ရဲ့ကြော်ညာကိုသမီးအခုရိုက်ပေးပြီးအကောင်းဆုံးသေဥဆောင်ပြလိုက်ပါနော်3 2 1 Ash ညီမလေးဒါတချင်းကိုပေါ့နော်လိုက်ပြီးတော့မှ live ဖန်ကြီးအောင်သူဆောင်သွားတော့တွေ့ရတယ်ဒါပေမဲ့ဒါရှင်မဲတော်မှုပေါ်မှာဘလို့မြင်မလဲအကိုတို့နားတော့ကြည့်ကြပါတယ်အဲ့တော့မန်ဟန်ဒီချူကစပြီးပြောပြပါခင်ဗျာဟုတ်ကဲ့ပါလှုပ်သွားတာလေးတွေအကုန်လုံးကောက်ပါတယ် perfect ဖြစ်ပါတယ်ဒါပေမဲ့ကိုကစိန်ဆိုင်ကိုကြောညာမှာဆိုတော့လေစိန်ဆိုင်ရဲ့လက်ဝတ်ယတနာတွေကိုညီမလေးပြပေးတဲ့အကွက်လေးတွေကိုထည့်သွင်းပြီးတော့လှုပ်ပေးရင်တော့ပိုကောင်းမယ်လို့အကြံပြုချင်ပါတယ်နော်နောက်တစ်ဆင့်တော့တလန်းနိုင်ပါစေဆုတောင်းပေးပါရနော်ကျေးဇူးတင်ပါတယ်ရှင်โอเคပါနောက်ထပ်ထပ်မယ်ပြီးတော့ရှင်ပြိုင်သွားမယ်တိုင်ပွဲတူကိုလည်းဖိတ်ခေါ်ကြပါရခင်ဗျာနောက်ထပ်ရှင်ပြိုင်မယ်တိုင်ပွဲဝင်ကတော့တိုင်ပွဲဝင်ဖြိုးထက်မြင့်မယ်ဖြစ်ပါတယ်ဟုတ်ကဲ့ဒီကြီးတွေကဘယ်လိုညွှန်ကြားမလဲဆိုတာအကိုတို့တူတူနားတော့ကြည့်လိုက်အောင်เนาะโอเคပါတာမီနှစ်ယောက်ရှိတယ်เนาะအမေကကိုအရန်လိုလိုက်တယ်ကိုကစိုးပီတီနေကောင်အမေကအရန်လိုလိုက်တာကိုခံရတယ်ဒါပေမဲ့အမေကဆုံးသွားတည့်ရက်ရက်ွက်ထဲမှာလောကကနေပြန်လာတယ်ရက်ွက်ထဲကောင်နေနဲ့ရန်ဖြစ်လာတယ်ကိုကကိုအော်ဟေးစူညာရင်ပေါက်ွဲရံဖြစ်လာပြီးတော့လုံးဝလူမိုက်ကြီးတန်းလျှောက်လာရံဖြစ်လာပြီးတော့ခြံထဲကိုရောက်ပြီးအိမ်ထဲကိုဝင်လိုက်တဲ့ချိန်မှာအဲ့ဒီခုနလူမိုက်ကြီးอ่ะเนาะအမေတက်ပုံနေချိန်မှာအမေရှင်းသိကောင်းမှာပဲအခုအမေမရှိတော့ဘူးကျွန်တော်ရောက်ကအနိုင်ကျင်းကြတယ်ဆွဲဟာလေးရှေ့ကလူမိုက်မှုနဲ့နောက်ကသားရဲ့မှုအဲ့နှစ်ခု changes တွေကိုအဲ့ဒါလေးလှုပ်သိချင်ပါတယ်3 2 1 Ash ပြောင်းလေဒီတရောလုံးပါမိုင်းနဲ့ကထခဲ့တယ်ဟာငါလည်းပဲကစိုးပေတယ်ကွာဟာတယောက်နေအေးမင်းတို့မိုင်းကတော်နေမာတဲ့တယောက်ချင်းရှေ့ချောက်ရယ်ကွာဘသူပိုက်ဟမ်တယောက်မင်းတို့ကဘာကြည့်ရလဲဟမ်မင်းဘာဖြစ်ရှင်တော့ဟမ်တယောက်မာမလူတွေကပြေရောကွာတွေ့တယ်မင်းနောက်ခါရောငါနဲ့ကောင်းကောင်းတွေ့တယ်喂喂阿米到了阿路到了我說炸到啊給啊阿米到了到了我又來了你啊阿路我也來接你才到處都到處阿姑呀我阿米阿米不是哦阿姑到處來你啊我阿米別拖拖的呀阿別踢到我的卡里過到呀媽呀我要你呀到
ียวลูกตําแม่เมียจะจะจะเอาไปแม่แม่แม่นี่เดี๋ยวสอนตัวอะไรเองกูมาไม่บาร์เลยไอ้ที่นี่ก็มุดเดียวบ่เนาะเชื่อครับพี่แต่กูรู้สิเออว่ากูเจอแล้วเอาแท้มันมีแล้วดอกมีกูนี่บ่เนาะแล้วจุเตดูพี่โอပြောกันเลยอ่ะกูเตดีกว่าก้าวมาเลยติ๊วติ๊วสอนน่ะดิโลမျိုးโลမျိုးလုံးချင်းไอคอนแทคส่งပြီးတော့ติ๊วสอนในคามาปูပြီးတော့เลยมูดก็ติ๊วสอนลงก้าวมาเลยบ่เนาะสรแล้วกูตาญีโหลจินเนี่ยมูด2คู่ลงก็หลุดตัวบาร์เลยหลุดตัวได้สรในญามาปฐมาตะคู่ก็อึนปีบาร์เลยဒါဒုတိယတစ်ခု change yes လေးကညီလေးနည်းနည်းလေးမြန်နေပြီးတော့ညီလေးဒီအဲတူဆောင်အစ်ဖြစ်တဲ့အတွက်ဒီအဆူမှုကနေပြီးတော့1နဲ့တဲ့မှုကို change မှုအဲညီလေးမှကြာတော့အချိန်လေးတစ်ခုလိုအပ်တာပေါ့နော်ဆိုတော့နောက်တစ်ဆင်းတက်လန်းနိုင်ပါစေလို့ဆုတောင်းပေးပါရစေခင်ဗျာနော်ပြည့်စုံနေပြပါစေခင်ဗျာကြိုက်ကြောက်ပါသေးဒီလိုကိုလည်းပါဗျာ